အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာလန်လေးကတော့ဖောင်တော်ဖောင်တော်30ဆိုတဲ့ဇာကားလေးပဲဖြစ်ပါတယ်ဇာလန်အစမချတော့ဖွယ်ညာကြီးမိုးချိုးအတကုံမူးနေရင်အဲဒီကတကောင်ကရှူရှူပန်းနေတယ်ဆိုတာနဲ့သွားပန်းခံလိုက်တာဘာနောင်ပန်းသည်ဘူးတစ်ပင်ကဆွဲစားတော့လို့မချတို့ကကြောက်တယ်တို့လေစာပြစ်တို့ဖြစ်ပြီးအတကုံပြေးတာမနဲ့ကြတော့ကိုလာရွှေတို့ရောက်ချလာရောပြီးတော့ဟိုလူမေဒီလူမေနဲ့မဖြစ်နိုင်ဘူးတို့စားလိုက်တော့လို့နဲ့ညင်းတာမချတော့ကလည်းသူတို့ကိုယ်တိုင်တွေ့ခဲ့တော့ညင်းတာပေါ့တကြီးကိုယ်တိုင်ကလည်းကြုံဘူးတော့ဖြစ်နိုင်တယ်ဆိုပေမဲ့ကိုလာရွှေတို့နဲ့လည်းခံမညင်းရဘူးအထုခါမှဆိုလို့အစဉ်ပြေအောင်ပြောပြီးဖဲဝိုင်းမဲထောင်ပေးလိုက်တယ်ဟိုမှာမချပါဘူးမြို့ကရေခဲမှုတို့ပါရောက်ချလာပြီးမရှက်ဘူးတော့အိမ်မှာလိုက်တယ်လားမရှက်ဘူးနဲ့မချတဲ့ကညီကိုသူ့အဖေကဦးငတ်ရုံဒီရွာမှာအကြီးဆုံးသူထက်ကြီးတာဆိုလို့ခြံစည်းရိုးတိုင်ပဲရှိတယ်ဆိုတော့ရေခဲမှုတော်လှန့်သွားတယ်ပြီးမှအဲတိုင်ကအဖိုးလက်ထက်ကလေးကစိုက်ခဲ့တာဆိုတော့တကြီးထက်အသက်ကြီးတာပြောတာပါအဲချင်းရှွန်ကြီးကလည်းဖောင်တော်ဖောင်တော်နဲ့လူသားစားတဲ့တစ်ပင်ကြီးစီရောက်ချလာပြီသူတငယ်ချင်းနဲ့လာတွေ့တာသူတငယ်ချင်းကတဲရဲမမိုးစပဲအမတဲရဲနှစ်ယောက်ဘဝချပေးမယ်အခင်မင်းမပြတ်စကားတွေတဝပြောပြီးအလွမ်းတန်နေတော့နောက်ကကုန်းမောင်တို့လိုက်ချလာတော့တဲရဲမလည်းပျောက်သွားရောကုန်းမောင်တို့ကလည်းဒီတစ်ပင်ကလူစားတော့သူညီမကိုစိုးရင်ပြီးအတင်းဆွဲခေါ်သွားတာဟိုမှာလုံးခံနေတာပဲတစ်ပင်ပြောတာပါဖတ်တတ်ချင်စရာကြီးအရာဖတ်တော်မတတ်သေးဘူးတင်ပင်ကြီးကတခါမတ်စီကိုထတ်ဆုပ်ပြန်ရောဆုံးတော့လေရွာသားတွေကတွေ့ပြီးကြောက်ပြန်တာပဲဘိုးမတင်ပင်တော်တော်ဆိုးနေတာမတ်စီတော်ဆုပ်တယ်ဆိုတော့တခါရေခဲမုတ်ကလည်းဘူးမသိဘာမသိနဲ့အဲတင်ပင်ကြီးပကြီလာဆွဲနေတာဆွဲတော့မဆွဲရသေးဘူးပကြီကပြီးနေပြီဘိုးမညံချအရာသူဆွဲကောင်းနေတော့ရွှန်ကြီးကဖောင်းတော်ဖောင်းတော်နဲ့ထိုက်ရောက်ချလာပြီးသူပကြီဆွဲတာကိုချီးကျူးနေတာတော်သားပဲတို့မချောင်ဘူးတော့လို့ပြီးအဲတော့ရေခဲမုတ်လည်းသူကိုဖောင်းတော်ဖောင်းတော်ကချီကျူတာဆိုတော့ဂျေနတ်တေတို့ခုတ်ပြီးတော့လို့ပြီးစကားပြောနေတော့ဝိုင်းစင်တို့အဖွဲ့ကရောက်လာပြီးပေါ်တင်တွေဥပဒေမဲ့လောက်တာအဲ့တော့ရေကဲမှုလည်းပကြီသားဆွဲတာလက်တံကပြောင်းတော့ချင်းလင်ဒူဒူတွေပေးကုန်ရောပြီးတော့လက်တွေပါလိန်ချိုးနေတာရွာသားတွေရောက်လာလို့တတ်တာသွားတယ်အလိုနဲ့ရှင်ကြီးကိစ္စအကြောင်းပြုပြီးတေပင်ကိစ္စတွေရောအကုန်ဦးငတ်ရုပ်ကိုမေးကြည့်လိုက်တော့ဦးငတ်ရုပ်ကလည်းတကြီသားဆိုတဲ့အကုန်သိရှင်ကြီးနဲ့မိုးစပယ်တို့ကတိတ်ချစ်ကြတဲ့တငယ်ချင်းတွေရှင်ကြီးကမိသားစုစုံစုံလင်းနဲ့နေရပါမယ်ဘူးစပယ်ကတော့တကောင်ကျွမ်းဒါပေမဲ့တကောင်ကျွတ်တာဆိုရင်ဇယိုက်ချန်းတော့ရှင်ကြီးကသူ့ကိုယင်လာအောင်မနေ့စီးယုံနေရတယ်အဲ့ဒါလေငနေမကမရဘူးတွေ့တယ်လူအသူကုံတီးတာအလိုတီးကောင်နေတော့စနေဟောင်းကလည်းရွာကိုအလေလာနဲ့တိုးပြီးဇလန်းတွေတော့ဖြစ်သွားသေးတယ်အဲ့ဒါစနေသေးလေနောက်ကလုံးလုံးတုတ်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 လုံးကြီးပြီးမရတော့ဘူးအသူကုံဖြစ်လာတော့မြို့ပေါ်ကအခွက်တင်းနဲ့ပဝါလိုက်ပြီးတာပဝါလိုက်ပြီးတော့လေလုံးလုံးတုတ်တုတ်ပဲဘိုးမလုံးလုံးတုတ်တုတ်အဲ့တော့စနေဟောင်းလေအချောင်းမရှိအချောင်းရှာဘိုးစပယ်အနာမှာရစ်တီရစ်တီလုံးရင်တခါဘိုးစပယ်ကကြားကြီးတို့မောင်မားနဲ့ရံဖြစ်ရောရံဖြစ်တော့ပားရဒဗလေးရိုက်နေရနဲ့စနေဟောင်းလေကြားကြီးဝင်တီးပလိုက်တယ်ဘိုးမကြားကြီးပြီးတော့တကြီးတို့ကရောက်လာပြီဘိုးစပယ်ကလည်းသူရမဲ့လုံအားကတောင်းတာကြားကြီးမကလည်းပြဿနာဖြစ်လို့မပေးနိုင်ဘူးဆိုတော့ဘိုးစပယ်ကြိမ်ထုတ်ပြလိုက်တယ်အဲ့ဒါသူများကကြိမ်ပြီးသူတို့ကြတော့ချစ်တဲ့တော့ I love you တွေဖြစ်ပြီးတပင်အောင်ပူးမလို့ရှိသေးတယ်ကြားကြီးအမကမူးတယ်မူးတယ်ဆိုပြီးထုံချင်းကြီးဆိုင်မိပြီးတေရောတေတော့ကြားကြီးကသူ့အမသေးတာဘိုးစပယ်ကြိမ်လို့ဆိုပြီးဒါနဲ့လာရှင်တာသူတို့လည်းပူးကမ်းမရောက်ပဲချင်းလင်းဒုဒုဖတ်ဖတ်ကျွေးကုန်ရရောဒါပေမဲ့လည်းကြားကြီးကဓာရီနဲ့ဆိုတော့သူတို့နှစ်ယောက်လုံးအခုတ်ခံလိုက်ရပြီဘိုးစပယ်ကတော့ပွဲချင်းပြီးသွားတယ်စနေစစ်ကတော့ဓာထိုင်ရနဲ့မြို့ဝပေါ်ရင်ရေနစ်သေးသွားတာဒါသာချိုးကြတော့ဘိုးမကြားကြီးသူကစောင်းတီးမြောင်းတီးတယ်လို့ပြီးသူများချစ်ချင်းကြခွဲတယ်အဲကနေအဲ့ဒီပင်လေတရဲတွေတပလဲ၆ပြီးလူတွေရောမဆီရောစားတဲ့ဖြစ်ရောက်သွားတာဆိုတော့ရေခဲမုတ်လေအဲ့ဒီပင်ကိုတော်တော်စိတ်ဝင်စားသွားတယ်အဲ့ဒါနဲ့အဲ့ဒီပင်ကိုခဏခဏလာဖောင်းတော့ဖောင်းတော့လေးနဲ့လေတွေ့ပြီးโอเคနေကမှဝိုင်းစိန်တို့ကလာရှုပ်ပြန်ရောဓာရီပါပါလာတော့ရေခဲမုတ်လေချင်းလင်တူတူတွေကျွေးရင်စနေသစ်ကဘဲကပေါ်လာလဲမသိဘူးသူကလည်းကူကျွေးရင်ငွေဝဲကြီးကရွှန်ကြီးကိုပတ်ထားလို့ဓာနဲ့ပေါက်ပြလိုက်တာတစ်ချက်ပဲပြီးတော့ရွာသားတွေပါရောက်လာပြီးအားလုံးစက်သိမ်းသွားရောအမစနေသစ်ကိုမေးကြည့်တော့သူကစနေဟောင်းနဲ့အမွာတွေသူ့ကိုတည်ခဲ့တဲ့ရွာကိုအလဲလာတာဆိုပြီးရှင်ပြပြီးတော့တစ်ပင်ကလူစားတာမဟုတ်ပဲတစ်ပင်တွေကငွေကလူစားတာဆိုပြီးဘယေတီတီအကုန်ရှင်းသွားတော့ရေခဲမို့လဲဖောင်းတော်ဖောင်းတော်လေးကိုမြို့ခေါ်ချသွားရင်ပြီးဆုံးသွားပြီးပေးချင်တဲ့ message ကတော့ငွေဝေးတွေတောင်လူသားစားနေပြီဆိုတာပါပဲအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ